ည9နာရီတည်းမကြည့်ပါဘူးည9နာရီညခွန်းနိုင်ထိုးနေပါပြီရှင်ဆောင်ကတော့လေးစက်နဲ့ပဲတဲ့သုံးလုံးကျော်တကြအောင်နော်ယောက်ကယုံမီတီယုံမီတီက session 20ပေါ့နော်ဒီလိုက်ထောင်းလာတော့တကြတယ်ဒီမှာဒီမှာတရားတော့မကြည့်ဘူးတရားနေအောင်နော်ပြည့်ချိန်ကတည်းကချိန်ကတည်းကဆောင်တယ်ဒီလိုက်ထောင်းတော့မကြည့်တော့ကြလာပဲအဲပြင်းနေအောင်လည်းလေးစီကြည့်တယ်ပေါ့နော်ညောင်းလည်းတတ်တယ်ဟိုင်းပန်နေဆိုတော့တန်တူတော့စီတင်တယ်ပေါ့နော်စီရမော်ရပူစီချူဒါရပူနိုင်စီဒီမှာဖဲပေါ်တီခမတဲ့ဆက်ရှိဘုံထောင်ရောက်ကြရတယ်ဒီမှာဆိုလဲအဲ့လိုပဲဒါပြက်တိတုံနော်အဲ့ဆိုလဲသုံးလုံးကျော်တော့ကြာမလို့ဒီလေးတွေကိုခွဲခွဲပြီးတော့ထုတ်တာပဲလေဒါ40 30ဒါတော့ဈေးချတဲ့အချိန်ပေါ့နော်